ကျွန်တော်တောင်းပန်ပါတယ်ဆရာကြီးရယ်ကျွန်တော်မိသားစုရဲ့မထင်မှတ်ထားတဲ့အပြုအမူတွေကြောင့်ညီမလေးတက်တက်အောင်စိတ်နှောက်ယှက်ဖြစ်စေခဲ့ပါတယ်ဆရာကြီးကိုညီမလေးတက်တက်အောင်ကျွန်တော်အလေးနဲ့ကိုတောင်းပန်ပါတယ်ဗျာရပါတယ်ဘိုးကြီးရယ်တောင်းပန်ကြမလို့ပါဘူးကျွန်တော်တို့သားဖပါဒီတဲ့ပူပြီးခက်ခဲတဲ့စိတ်ညစ်စရာအခြေအနေစိတ်မကောင်းဖြစ်စရာကောင်းတဲ့အဖြစ်အပျက်တွေကြုံတွေ့ခဲ့ပြီးပါပြီပြီးတော့သမီးလေးဒီမှာမရှိပါဘူးသူဘယ်ကိုသွားလဲဆရာကြီးကျွန်တော်သူ့ကိုလည်းလိုက်ပြီးတောင်းပန်ခြင်းလို့ပါဗျာလောလောဆယ်တော့သူစိတ်ပြေလက်ပြောဖြစ်မဲ့နေရမှာသွားနေလေတယ်ဒါဆိုရင်တော့စိတ်မကောင်းစရာပါပဲဗျာသူနဲ့ကျွန်တော်ကာလရှိရှိတွေ့ရမယ်မထင်ဘူးဗျာကျွန်တော်လည်းနိုင်ငံခြားတင်တန်းသွားရတော့မယ်တင်တန်းဖွင့်ရမီသွားရမှာဆိုတော့မနေ့ပြန်နေပြီးတော့အရောက်သတင်းပို့ရမယ်ကျွန်တော်လာပြီးတောင်းပန်သွားရလို့ဒါပြောပြပါဆရာကြီးရယ်ဘိုးကြီးတင်တဲ့ကိုစိတ်ဖြောင်းဖြောင်းနေတာသွားပါသမီးကိုတောင်းပန်ကြရတယ်မလို့ပါဘူးဆရာနဲ့တပည့်ပဲသူနားလည်မှာဟယ်လိုကိုကြီးဖုန်းပြောလို့ရလားရတာဗောညီမလေးညီမလေးငိုနေရလားဘာဖြစ်လို့လဲငိုပါဘူးကိုကြီးဝမ်းနဲ့နေရပါကိုကြီးဆေးရတာနဲ့ချမ်းသာတာနဲ့ကအရင်ပဲဝေးလာရင်ဆင်းရဲလို့ရှိရင်မျောလင်းချက်တွေရည်ရွယ်ချက်တွေကဝေဝါးသွားတာလားညီမလေးဘာတွေဖြစ်လာတာလဲဟမ်ကိုကြီးကညီမလေးဆယ်ရအောင်လဲဆိုလို့ပြောနေရလေအပြောလေးကိုပျက်စီးသွားအောင်ဘယ်လိုလုပ်ရလဲကိုကြီးပြောစမ်းဖြစ်နိုင်ကွာရဲစောက်တွေလာပြီးတော့ဖြည့်ရှင်းပေးလိုက်ချင်တယ်ကိုကြီးမိတာအရင်ဖြေအောင်လေကဲဆင်းရဲတာနဲ့ချမ်းသာတာဆိုတာတချို့လူတွေအတွက်တော့အလံဝေးပေမဲ့လေတချို့အတွက်ကျတော့ကြွေတလက်ကြက်တခုံပဲညီမလေးရဲ့ဥပမာမေသစ္စာနဲ့အနေကြည့်ပြီးခင်လို့ပေါ့ညီမလေးမှလည်းအဲ့လိုမျိုးခွင့်ရရှိနေရမယ်ညီမလေးရဲ့ပြီးတော့ဒီခေတ်ကြီးမှာလူတွေကိုရှာဖို့အဲ့လောက်ထိမခက်တော့ပါဘူးအဖွားစီမှာနေချမ်းသာမယ်ဆိုတာဟိုကလေးဘွားတွေကတည်ပြီးသားပါကိုကြီးရဲ့ညီမလေးအခုဘာဖြစ်ချင်တာလဲဟမ်မမေနဲ့အမရှိကိုလိုက်သွားချင်တာလားဒီလောကမှာလေအဖေလောက်ရိုးသားလူမျိုးမရှိဘူးကိုကြီးရဲ့အဲ့လိုအဖေမျိုးတွေဘယ်တော့မှရင်နာစရာမျိုးမဖြစ်စေရအောင်ကိုကြီးဖေကိုအရင်ချစ်တယ်ဖေကိုထားပြီးတော့ညီမလေးဘယ်အတိုင်းဝိုင်းအောင်မှထပ်သွားမှာမဟုတ်说也是看嘛，大好玩，他路那么多修路呀。干嘛？人家那边没得来不及吧？မြို့ပေါ်မှာတော့အခြေအနေတွေတဖြည်းဖြည်းရှုပ်ထွေးလာနေပြီတတ်တဲ့ဖြတ်တဲ့သတင်းတွေကလည်းမကြားချင်မှအဆုံးရယ်အားလုံးရည်ရင်းနစ်တော့မယ်အမိုက်ကစားပြတ်သက်မီးလောင်ဆိုတာဒါပဲပေါ့ဗျာမဲကဆက်နဲ့ပတ်သက်ပြီးတော့ဘာမှဖြည့်ချင်းချက်မထုတ်တာတော့စိုးလွန်းပါတယ်ဗျာဒါကလေလူငယ်တွေရဲ့လက်ကိုဆွဲပြီးကြောက်တဲ့ခုံချတာပဲဗျာ
အေးဆေးရှင်းကြပါဗျာအခုတော့တနိုင်ငံလုံးမီးလောင်နေပြီအဲ့ထင်မှာကျုပ်တို့စကိုင်းတိုင်းပို့ဆိုးတယ်ဗျဘာမှမသိတဲ့တိုးသူတောင်သားတွေခင်ဗျာလူသုံးမှန်းလူကောင်းမှန်းကိုမခွဲနိုင်တော့ ဟိုမြောက်ဘက်က KIA ကဒီခွင့်ရေးကိုချောင်းနေတာဗျအခုဆိုရင်ကျုပ်တို့အညာသားတွေကိုအနိုင်ကျင့်ပြီးတဖြည်းဖြည်းဆင်းလာတာနားတောင်ကတ်လာပါရောလား ကျုပ်ကစစ်သားဆိုတော့တိုင်းရင်းသားလက်နက်ကိုင်းဆိုတဲ့ကောင်ကြီးရဲ့အကြောင်းကျုပ်ကအကုန်သိတယ်ဗျာဘယ်ချိန်သဘုံထရမလဲဆိုတာကိုစောင့်နေကြတာအခုလိုမျိုးမညီမညွတ်နဲ့ပြိပက်ကဖြစ်တဲ့အချိန်လဲကြာအောင်ဟမ်သူတို့ကြိုက်တွေ့သွားတာပေါ့ဗျာထန်းသီးကြွေခိုက်ကြီးနင်းခိုက်ပေါ့ဗျာအချိန်ခိုက်ကိုလှုပ်ရှားသွားတာဗျာ ကဲပါဗျာလောဆယ်တော့ကျုပ်တို့ကံမလို့နေအကြောင်းပဲပြောကြရအောင်မနေ့ကလည်းဒီကောင်တွေ3ယောက်တက်သွားတယ်ဘာမှအပြစ်မရှိတဲ့တိုးသူတောင်သားတွေပါဗျာဒီတိုင်းငုတ်တို့ကြီးကိုခံလိုက်ရတာဗျာရွာနေချုပ်ဆက်တောင်ပေးနိုင်မသွားရကြတော့ ကိုမြတဲ့တော်တော်တခုလောက်ကြတော့လေဒီတိုင်းပဲပေးခံနေလို့ရှိရင်လေနောက်ရက်ဆိုတော်တော်လှည့်ရောက်လာလိမ့်မယ် ကျုပ်လည်းအဲ့ဒါစိုးရိမ်နေတာဗျသူသေးကိုသေးပေါ့ဗျာပြန်တော့ပြန်မို့တခုလုံးတင်နေပြီ ကဲဥက္ကရာကြီးသူတို့ဘာဆက်လုပ်ကြမလဲပြောပါဦး ကျုပ်ကခမရအောင်အဲ့ဒါမေးမလို့လေ ကိုမြတဲ့တော်စစ်သားမဟုတ်ဘူးလားဟမ်မီးလောင်ရေးကြီးဘာတွေပဲဖြစ်ဖြစ်တော်တော်ပဲအရင်ဆုံးထွက်ခဲ့ကြတာဆိုအခုကလူတွေတက်နေကြတာတော့အငိမ့်စားဆိုပြီးတော့အငိမ့်သားထိုင်ပြီးစားမနေကြပါနဲ့တော့ဆရာကျော်တော်လေးစစ်သားလူထွက်ပဲလေခုချိန်မှာတော်တော်ကဥဆောင်မှာမဟုတ်ဘူးလားတော်တော်ကိုကြည့်ပြီလေကျုပ်ဥရလိုက်တာတော့တကယ်ပါပဲနေပဲနေနိုင်ကြလွန်းနေတော့ အေးပါကွာအေးပါကဲဆရာကျော်ကြီးကျုပ်တို့လည်းလုံးဆက်ရှိရအမြန်ဆုံးလောက်ရအောင်ပဲဗျာနော် ဟာမိုင်းခွဲပြန်ပြီနဲ့တူတယ်မနေ့ကတော့ဖားချာငါးချာဖွဲ့တွေသွားလိုက်သေးတယ် အဖေဟိုမပခက်ချင်းနဲ့ထမ်းလားလူနာမလား ဟုတ်တယ်ကွာသွားပါပြီကွာမိုင်းထရနဲ့တူတယ်ကွာ ဟုတ်ပါအော်ဒီမှာလည်းရှင်နေမကောင်းဘူးဆရာကြီးညဘက်တရွန်းရွန်းတောင်မှကိုကောင်းကမနေပြန်ဆန်းနေရတယ်ရတယ်လည်းမသွားရဘူးလက်နဲ့ဆိုလို့ဓမ္မတစ်ချောင်းမရှိတာ ဟေးမင်းသားတွေကိုတတိထားခိုင်းအောင်ဘာရန်ညွှန်ရသားမှမရှိဘဲနဲ့လေစစ်သားဟောင်းဆိုပြီးတပ်ဖို့လုပ်နေကြတာဒီအချိန်မှာတစ်လက်တီဝေးကြီးတယ်ကိုလိုယုံမလားကောက်ဝယ်မလားစဉ်းစားဖို့ ဟုတ်ကဲ့ပါဆရာကြီးဟုတ်ကျွန်တော်တို့မှလည်းစီဝါရဲ့အကုန်လုံးကဒီမှာပဲမြုပ်ထားတာဆိုတော့ရွာကနေထွက်သွားတော့မဖြစ်သေးဘူးဆရာကြီးKIAရလည်းဒီဘက်ကိုနေချက်လာပြီဟုတ်ကို့ချစ်ချင်းကပြောလို့ဆိုလို့တောင်းပန်လို့ကရသေးတယ်ဒီကောင်တွေကမလွယ်ဘူးဆရာကြီး အဲ့ဒါဆိုလေတကူလုံးမစဉ်းစားပါနော်ကိုလူတွေပဲရှိတဲ့နေရာဆိုတော့စူးစီးရလွယ်မှာပါ ဟုတ်ကဲ့ပါဒီမိုင်ငါတို့ကတော့ပြည်သူစစ်ဖွဲ့ဖို့ဖွဲ့မှာဖြစ်တော့မယ် တော့ကိုအရင်ဆုံးကျုပ်ကပြောခဲ့တာပါတော့ဗါတယ်တစ်ချိန်ကစစ်သားဆိုတာတစ်သက်လုံးစစ်သားတယ်လေတော်တို့ပဲပြောခဲ့ကြတာမဟုတ်ဘူးလား ရွာမှာလည်းငါတို့စစ်တပ်တွေအများကြီးရှိပါတယ်ဟာဟိုသူတို့ကလည်းလူစုပါတယ်အဲလူကြီးလူငယ်အားလုံးကတော်တော်လေးကိုခံပြင်းနေကြပြီငါတို့အပြင်ဆုံးလုံးမကြတော့မှာတော့ ဟိုရွာတွေကိုခဏခဏလာနေတဲ့စစ်ကြောင်းမှုဆိုတာတော်နဲ့သိတယ်ဆိုဟိုသူ့ကိုအကူကြီးတောင်းကြည့်လိုက်ပါလား ဟာအေးဟုတ်တယ်ဟာဟိုသူနှစ်ပွင့်ဘွားတော့ငါနဲ့ရှည်ထဲမှာစုံမှုတယ်အဲသူကတဆင်လက်နဲ့ရောက်တယ်ကြိုးစားရတယ် အဖေလှုပ်တဲ့သူကပြည်သူစစ်ဖွဲ့မှာတော့တားရည်လည်းဝင်ပါတော့မှာပေါ့ငကိုတွေကတနက်ကင်ချင်တယ်နဲ့အတော်ပဲဟုတ်တယ်မလားကိုကြီး ကိုကြီးကတော့ရွေရောက်နေပြီဆိုတော့ထားပါတော့ဒါပေမဲ့ငါညီလေးကတော့ငယ်သေးသလားလို့ ဟုတ်ပါတယ်
မေတ္တာလေးကငယ်ပါသေးတယ်တာရဲ့တာအဖေနဲ့တာကိုကြီးပဲလှုပ်ကြပါစေ ဟာအမေလည်းဒါကလေးမမဟုတ်တော့တာဒီလိုချိန်မှာတရားလုံးအရေးပေါ်ဖြစ်နေကြဟိုအကြောင်းပြဒီအကြောင်းပြနဲ့အပားကိုမနေချင်ပါဘူးဗျာအဖေကိုစစ်တင်နှံခွင်တားလည်းတက်မယ်နော်အဖေနဲ့သူပြည်သူစစ်လုပ်မယ်ဗျာကျွန်တော်လက်နက်ကင်ဒီကောင်တွေကိုချမယ်ဗျာ ဖေဖေဦးမြသိန်းတို့စီမှာဘာတွေဖြစ်နေကြလဲဖေဖေကိုကြည့်ရတာမျက်နှာလည်းမကောင်းလို့ တိုင်းရင်ပြည်နိုင်ငံရေးနဲ့ဆက်နွယ်ပြီးတော့ပေါ်ပေါ်လာတဲ့ပြဿနာတွေတော့သမီးရဲ့သူတို့စီမှာနေမိချင်းနေမကောင်းအနေရှိအနေထားကိုရောက်တယ် ဒုက္ခပါပဲဖေဖေရဲ့ဟိုဖေဖေဟိုအခုစိတ်တွေရှုပ်နေလားဒါဖေဖေကိုပြောစရာလေးရှိလို့ ပြောတယ်သမီးရပါတယ်ဘာပြောချင်လို့လဲတဲ့ကတူလေးစားလား အမျိုးသမီးတက်ချက်ကြီးဆေးရည်တင်တဲ့ခေါ်ထားတာတွေ့လို့ပါဖေဖေဒါအဲ့ဒီတင်တဲ့တက်ချင်လို့ သမီးတကယ်ပြောနေတာကွန်ပျူတာဒီပလိုမာတက်ချက်ကြီးစီးတင်နေဆိုတာအဲ့တင်တဲ့သမီးစစ်သားဖြစ်သွားမှာနော်သမီးစစ်သားလုပ်လို့လားပြီးတော့တင်တဲ့နှစ်နှစ်တော့တက်ရမှာနော်တေချာစစ်သားပေါ့သမီးရဲ့ ဒါတေချာဆုံးဖြတ်ပြီးပါပြီဖေဖေစစ်သားတယောက်ရဲ့သားသမီးကစစ်သားဖြစ်တာမဆန်းပါဘူးဖေဖေရဲ့ သမီးတက်ကတော့မတက်တော့ဘူးလားတက်ကတော့ကျောင်းသူတူရဲ့ပျော်ရွှင်မှုလမ်းစမ်းတက်ကြွမှုတွေသမီးမလိုချင်တော့ဘူးလားဖေဖေရဲ့အထီးကျန်ခံစားနေတဲ့သမီးလေးကို၄နှစ်လောက်ပျော်ရွှင်ရွှင်နေစေချင်တာ ပတ်စံနေကုန်ပါတယ်ဖေဖေရဲ့အဝေးတင်တက်လဲရနေရပဲဟိုပြီးတော့ဒါဒီတင်တက်လဲဘာဖြစ်လဲအဲ့ရနေတငယ်ချင်းပေါင်းသင်းနေအများကြီးရလာမှာပဲလေဟိုစားတင်မယ်ပြီးရင်စစ်တင်တန်းလေ့ကျင့်မယ်ဟိုတက္ကသိုလ်ကြီးတစ်ခုလိုပါပဲဖေဖေရဲ့ သမီးရဲ့တည်တည်ချာချာလေ့လာထားပြီးပြီ ဒီတင်တဲ့ခေါ်စာထဲမှာပြည့်ပြည့်စုံစုံရေးထားရပဲလေဖေဖေရဲ့ဟိုနောက်တစ်ချိန်ရလို့ရှိရင်အမျိုးသမီးဘိုလ်လောင်းတင်တဲ့မှာတက်ခွင့်ရတော့မှာဖေဖေရဲ့ဟိုအဲ့တင်တဲ့ကလေပြီးတော့စီကန်းလည်းအရင်တင်းကျပ်တာဆိုတော့ဖေဖေသားကိုအဲ့လောက်ကြီးစိတ်ပူကြမလို့တော့ပေါ့ပြီးတော့ပတ်စံလည်းမကုန်တော့နော် ဖေဖေစိတ်ပူတာတိုင်းရင်ပြည်နေခက်ကာလာနေထားကြောင်းလည်းပါတယ်သမီး ဖေဖေဒီအချိန်မှာတက်သေးဝင်တာအကောင်းဆုံးပဲဖေဖေရဲ့ဒီအချိန်တွေကတားတို့လိုလူငယ်တွေကိုတောင်းဆိုနေတာဖေဖေရဲ့ဟိုတားတို့လိုမျိုးဆက်တွေမှာတာဝန်ရှိတယ်ဖေဖေ တေချာစဉ်းစားဖို့သမီးရဲ့ဖေဖေကတော့သမီးစာနာကိုကန့်ကွက်ချာမရှိပါဘူး 谢谢，大ပွဲ的，大ပွဲညာညီကိုရက်ကိုရွာကိုကာကွယ်ရတယ်ဆိုတာကိုနေထိုင်သူတွေရဲ့မွေးရပါတာဝန်ပဲအဲ့ဒီတော့မင်းတို့အားလုံးဂုံယူရမယ်လုံခြုံမှုမရှိတဲ့နေသူနေသားတွေရဲ့အသက်စီးစိမ်ဥစ္စာတွေကိုလည်းကာကွယ်စောင့်ရှောက်ပေးရမယ်အသက်ကိုစွန့်တဲ့ရင်စွန့်ရမယ်ခြေလက်အင်္ဂါစွန့်တဲ့ရင်လည်းစွန့်ရမှာပဲအဲ့ဒီတော့မင်းတို့အားလုံးတတ်တိမွေးရမယ်စီကန်းတဲ့အမိန့်ကိုနာခံမှုအတွက်လေမင်းတို့အားလုံးလက်နဲ့မဲ့စေးပြားကိုတင်ချပေးမယ်ဒါပြီးရင်တနတ်ကန်ရမယ်မကြခင်မှာပြည်သူစစ်တပ်ဖွဲ့ပြည်ဖွဲ့စည်းပြီးရင်တော့လက်နဲ့တက်ဆင်ပေးမယ်လူငယ်တွေရဲ့ခြေကောင်းလက်ကောင်းလုံနိုင်ကိုင်းနိုင်ရှိတဲ့သူတွေအားလုံးမဖြစ်မနေပါဝင်ဆင်နွှဲရမယ်ရှေးကြီး大会耶！耶！耶！大路，大路，大路啊！阿德米利，啥子呀？先别把这。ကျုံလာသမျှကိုကြမ်းကြမ်းခံရင်ဆိုင်ဖြည့်ရှင်းနိုင်တဲ့စစ်သားကောင်းကြီးဖြစ်ပါစေဖ
ဖေဆူတောင်းပေးပါတယ်သမီးအနေနဲ့တမန်တော်တို့ရောက်ပြီးတင်နန်းသားဘဝကိုစပြီးရင်ဆိုင်လိုက်တာနဲ့ပန်းကင်းလည်းမဟုတ်ဘူးဆိုတာကိုသတိပြုရမယ်မိဘအသီးသီးကနေလာတဲ့မထထောင်သမီးတွေကိုလို့ပုံစံမျိုးမျိုးအလေးထားမျိုးမျိုးနဲ့သမီးတွေ့ရလိမ့်မယ်ဒါတွေကိုတမန်တော်ကြီးကပုံစံတစ်မျိုးလေးဖြစ်အောင်သသွေးတက်တန်နဲ့အမိနာခံတတ်အောင်ပုံစံသွင်းနေမယ်ပြီးရင်တော်အောင်တက်အောင်ထူးချွန်အောင်သင်ကြားပေးလိမ့်မယ်သမီးပြောတယ်တက်ကူဆိုတာနဲ့တော့နည်းနည်းတော့ကြွေးပြချမ်းသာတာပေါ့ကွယ် စိတ်ချပါဘေ။ဒါဖေဖေရဲ့မျိုးဆက်အနေနဲ့ဒါအများကြီးစူးစမ်းသွားမှာပါ။ဒါကိုယ်တိုင်ရဲ့ခံယူချက်နဲ့တက်ထဲဝင်တာဖြစ်တဲ့အတွက်ဖေဒါကိုစိတ်ချပါနော်။ဒါဘာပဲကြုံလာဒါကြမ်းကြမ်းခံနိုင်တဲ့စိတ်နဲ့ဒါရင်ဆိုင်သွားမှာပါဖေ။ကိုကဖေတယောက်တည်းကြံခဲ့မှာဖြစ်တဲ့အတွက်ဒါပို့ပြီးတော့စိတ်ပူနေရပါဖေကိုဖေကျမ်းမာရေးကောင်းကို view site ပါနော်ဖေနော် နားထောင်ပါဘိုးကြီးနာမည်ဘိုးကြီးနှင်းစီခတ်ဖြစ်ပါတယ်မင်းတို့တင်တန်းရဲ့ဒုတိယတက်ခွဲမှုဖြစ်တယ်မင်းတို့အားလုံးဟာတက္ကသိုလ်ဝန်ဆောင်ပွဲအောင်မြင်ပြီးကွန်ပျူတာဒီပလိုမာအမျိုးသမီးတက်ချက်ကြီးစရေးဖြစ်တာဝန်ထမ်းဆောင်မှုဒီတင်တန်းကိုတက်ရရင်ရောက်ရှိလာကြခြင်းဖြစ်တယ်ဒီတင်တန်းဟာရတပတ်အားဖြင့်68ပတ်တနည်းအားဖြင့်2နှစ်ခန့်ကြာအောင်တင်တန်းတက်ရောက်တင်ကြရမှာဖြစ်တယ်အရေးချင်းရှိရဲ့စစ်သားကောင်းတယောက်ဖြစ်ဖို့အခြေခံစစ်ပညာရများနဲ့အတူတက္ကသိုလ်ကောင်စီရဲ့အင်္ဂလိပ်စာကွန်ပျူတာပညာရများကိုပြဋ္ဌာန်းချက်များနဲ့အညီအဆင့်မီသင်ကြားပေးသွားမှာဖြစ်တယ်။အဲဒီတော့စစ်စည်းကမ်းဒီတပ်မတော်ရဲ့အသက်ခံတာဆိုတဲ့စကားအတိုင်းမင်းတို့အားလုံးဟာအမိန့်နာခံတက်ဖို့နဲ့စစ်စည်းကမ်းကောင်းမွန်ဖို့အတွက်ပထမဦးစားပေးလေ့ကျင့်သင်ကြားကြရမှာဖြစ်တယ်။မင်းတို့အားလုံးလိုင်းနာရမယ့်စည်းကမ်းတွေကိုမင်းတို့တင်တန်းရဲ့ကြော်ညာတင်ပုံးမှာတင်တန်းလူလုံထုံးလုံနည်းစနစ်နဲ့တင်တန်းတီမြက်အမိန့်ဆိုတဲ့နာမည်နဲ့ထိတ်ဆွဲထားပြီးဖြစ်တယ်။အဲဒီစည်းကမ်းချက်တွေအားလုံးကို3ရက်အတွင်းမင်းတို့အားလုံးဟာဖတ်ရှုပြီးနားလဲသဘောပေါက်ပြီးဖြစ်ရမယ်။တင်တန်းကာလမှာစည်းကမ်းနဲ့ပတ်သက်လို့မင်းတို့တွေအနေနဲ့ဖောက်ဖျက်လို့ရနိုင်မယ့်ကိစ္စတွေစိတ်ထဲမှာပေါ်လာတိုင်းတင်တန်းသူလုံထုံးလုံနည်းစနစ်မှာပါတဲ့တားမြစ်ချက်တွေနဲ့တိုက်ဆိုင်မှုရှိမရှိသေချာစစ်ဆေးကြည့်ပါမင်းတို့စိတ်ထဲမှာတွေးသမျှအချက်တွေအကုန်လုံးဒီစည်းကမ်းချက်တွေမှာပါတာကိုမင်းတို့တွေ့ရလိမ့်မယ်တင်တန်းမှာအများဆုံးကျူးလွန်ဖောက်ဖျက်လေးရှိတဲ့စည်းကမ်းတွေကိုမင်းတို့သိအောင်ပြောပြမယ်
မင်းတို့ကျူးလွန်ခဲ့လို့ရှိရင်လုံးဝခွင့်မလွတ်တဲ့အပြင်ပြင်းပြင်းထန်ထန်အပြစ်ပေးဆုံးမသွားမှလည်းဖြစ်တယ်နံပါတ်1လက်ကင်ဖုန်းကိုလက်ဝဲထားပြီးသုံးဆွဲရမျိုးလုံးဝခွင့်မပြုပါဘူးစစ်ဘက်ဆိုင်ရာလုံခြုံရေးသတင်းလုံခြုံရေးနဲ့ကိုရေးကိုယ်တော်ကန့်သက်ချက်များကြောင့်ပြင်းပြင်းထန်ထန်တားမြစ်တယ်တကယ်တော့လက်ကင်ဖုန်းကိုလက်ဝဲထားရှိပြီးသုံးဆွဲတာကိုတွေ့ခဲ့လို့ရှိရင်အပြစ်ပေးမဲ့အပြင်မိမိရဲ့ဖုန်းကိုမိမိကိုယ်တိုင်ဖျက်ဆီးပြရမှာဖြစ်တယ်နံပါတ်2မိမိတို့ရဲ့အိတ်ဆောင်နေရာတွေမှာသတ်မှတ်ထားတဲ့ကိစ္စရပ်များမှာအပတခြားဘယ်လျှက်စစ်ပစ္စည်းကိုမှသုံးဆွဲခြင်းကိုခွင့်မပြုဘူးပြင်းပြင်းထန်ထန်တားမြစ်တယ်နံပါတ်3မနက်စာနေ့လယ်စာညနေစာတွေကိုသတ်မှတ်ထားတဲ့နေရာမှာပဲတင်တန်းကဆက်ပြုတ်ကျွေးမွေးတဲ့အတိုင်းနေထိုင်စားသောက်ရမှာဖြစ်တယ်မိမိတို့ရဲ့အိတ်ဆောင်တွင်ယူဆောင်စားသုံးတာမျိုးလုံးဝခွင့်မပြုဘူးပြင်းပြင်းထန်ထန်တားမြစ်တယ်အဲ့ဒီစီကံချက်တွေအပြင်တခြားစီကံချက်တွေဖြစ်တဲ့ခိုင်ရန်ဖြစ်ပွားတာပြစ်မှုကျူးလွန်သူကိုထိန်ချန်ဖုံးကွယ်ထားပေးတာစာမကျက်တာတတ်မှတ်ထားတဲ့လမ်းတိုင်းမသွားဘဲနဲ့ထက်လန်းကနေသွားတာကျန်းခိုင်ရေးချိန်မှာတဲကျိုးဘွေးကိုအလေးချိန်လျှော့ထားတာကင်းတော်ဝင်ပြက်ကွက်တာအရက်တောက်တာဆက်လိတ်တောက်တာကုန်းစားတာတားမြစ်ထားတဲ့နေရာတွေကိုသွားတာခွင့်ပြုချက်မရှိဘဲနဲ့စေဝါသုံးဆွဲတာအိမ်ကနေငွေမှားတာအဲ့ဒါတွေကမင်းတို့တင်တန်းသူတွေအများဆုံးကျူးလွန်လေးရှိရဲ့အပြစ်တွေဖြစ်တယ်အသေးစိတ်စည်းကမ်းတွေကတော့အခုရွတ်ပြတာထက်ဆယ်စားမကရှိလိမ့်မယ်မင်းတို့တွေအကုန်လုံးတင်တန်းသူလက်ထုံးလုံးကြီးကိုတေချာဖတ်ရှုပြီးတော့နားလေသဘောပေါက်ဖို့လိုတယ်တမတော်ကမင်းတို့အတွက်အခြေခံစောင့်အောင်ပါဝင်အဖက်ဖက်ကလိုလေသေးမရှိအောင်ပြည့်စုံအောင်ဆောင်ရွက်ထားပေးပြီးဖြစ်တယ်အဲ့ဒီအတွက်မင်းတို့တွေအနေနဲ့လည်းအရေးချင်းရှိတဲ့စစ်သားကောင်းတယောက်ဖြစ်အောင်နေထိုင်လေ့ကျင့်လိုက်နာဖို့ကလွယ်ပြီးတော့အခြားဘာမှမရှိဘူးလို့ပြက်ပြက်သားသားပြောလို့တယ်မင်းတို့တွေအကုန်လုံးကိုစီကံနဲ့အညီထိမ့်သိမ့်ဖို့ကြက်မှတ်ဖို့စီကံဖောက်ပြက်ရင်အပြစ်ပေးဖို့ဒီတင်တန်းမှာရှိတဲ့အရာရှိတွေအကုန်လုံးက24နာရီအမြဲမပြတ်ရှိနေတယ်ဆိုတဲ့အကြောင်းမင်းတို့ကိုအသိပေးလို့တယ်ဘာတွေမှလည်းရှိတယ်ရှိပါဘူး
ရှဲကြီးအေးစေ ကဲငါကောင်တွေလို့လေပြိုင်းနေကြပြီလားမင်းတို့ကောင်တွေအတန်တော်မထွက်နိုင်တော့ဘူးဆိုလို့ငါလာကြည့်ရဟင်ပြောပါအောင်ခံစားချက်လေးတွေ ကျွန်တော်တို့ကကိုနေတက်ချက်ကြီးစီးဆိုလို့တားရမယ်ထင်ခဲ့ရဘူးကြီးအခုတော့ရေလေပေးမှန်းနေဗျာ ဟုတ်တယ်ဘိုးကြီးရှေ့ဆက်လုံးနိုင်မှမထင်တော့ မင်းတို့ရှိရတင်တန်းဆင်းသွားတဲ့ကောင်တွေလေအဲ့လိုပဲပြောကြတာတင်တန်းဆင်းလို့လက်မောင်းမှာ3ရက်ကြီးပြူးနေအောင်တက်တဲ့အချိန်ကြာမှာအားလုံးကပြုံးလို့ပျော်လို့ကြွရဆိုလို့ရှိရင်လေငါတို့ကြောင်းအောင်မခွဲနိုင်လို့နီးပြတွေဖက်ပြီးငိုသွားတဲ့ကောင်တွေအောင်ရှိသေးတယ်တကယ်ဒရမာကောင်တွေဘလို့ပဲပြောခုကာလာမင်းတို့မာကြောတဲ့စစ်သားတွေဖြစ်ဖို့ငါတို့ကပုံလောင်းပြီးထုရိုက်နေတဲ့ကာလလေဒါတော့မှမင်းတို့နဲ့တင့်တော်တဲ့အခြေခံစစ်ပညာတွေကိုပဲသင်ပေးနေတာဟိုလောင်းတွေလို့သာဆိုရင်မင်းတို့အကုန်ပုံလဲနေပါမငါးကောင်တွေမီးနာမှာတန်ကောင်းမယ်တဲ့ခုလိုမျိုးမီးပြင်းပြင်းဖုတ်တဲ့ကာလကိုတော့ကြိတ်ခံကြပြီးတော့နော်ဒီမှာမင်းတို့အတွက်တန်ကြီးလိမ့်စေးတွေမအစာပြေစားဖို့မဟုတ်ယူလာပေးနော်အခုဆိုငါ့ကိုတဲ့ပြောနော်ဘာကိစ္စဖြစ်ဖြစ်ပြောလို့ရကြားလားဟုတ်ကြောက်သေးတာကြိတ်ပြီးတော့ခံစားမနေကြနဲ့မင်းတို့ကငါးကောင်တွေပဲနော်မတ်တစ်နှစ်သုံးလေးငါးချောင်းခွန်တစ်မတ်တစ်နှစ်သုံးလေးငါးချောင်းခွန်တစ်ကဲတင်တန်းသူတို့အားလုံးနားထောင်ဘုံကတော့မင်းတို့တင်တန်းတက်ခွဲရဲ့တက်ခွဲမှုပြန်တန်းဝင်အမှတ်ကြီး4136ဘုံမှုတင်ထိုက်ဆိုပဲဖြစ်တယ်တင်တန်းနဲ့ပတ်သက်လို့မင်းတို့တီးတင်တီးထိုက်တာတွေကိုအသေးစိတ်ပြောပြပေးသွားမှာပဲဖြစ်တယ်ငါတို့တက်မတော်ကြီးအမှတ်လေးအရာခံနဲ့အကြက်ကြီးတင်ကြောင်းအားဆိုဒီကျောင်းမှာမွေးထုတ်တင်ကြားပေးလျက်ရှိတဲ့ကွန်ပျူတာဒီပလိုမာတက်ကြက်ကြီးစေအမျိုးသမီးတင်တန်းဟာတက်မတော်ကြီးရည်လေတရင်တစ်ဖွဲ့တွေအတွက်လိုအပ်တဲ့အရေးချင်းပြည့်ဝတဲ့ကွန်ပျူတာဒီပလိုမာတက်ကြက်ကြီးစေအမျိုးသမီးတင်တန်းများမွေးထုတ်ပေးရတင်တန်းပဲဖြစ်တယ်ဒီတင်တန်းကိုမင်းတို့အောင်မြင်စွာပြီးဆုံးသွားပြီဆိုရင်
ကွန်မရာဒီပလိုမာလက်မှတ်ချီးမြှင့်ပေးရတော့မှာဖြစ်ပြီးတက်မတော်ကြီးရေးလေတရင်တပ်ဖွဲ့တွေမှာတက်ကြက်ကြီးစီရေးတတိယရန်အဖြစ်စတင်ခန့်အပ်ပေးသွားမှာပဲဖြစ်ဒီတင်တန်းမှာမင်းတို့တင် जा ပို့ချပေးမဲ့ဘာသာရပ်တွေအနေနဲ့ကတော့အခြေခံစစ်ပညာဘာသာရပ်တွေစစ်ဦးစီးစစ်ရေးစစ်ထောက်ဆိုင်ရာအခြေခံရုံးလုပ်ငန်းဘာသာရပ်တွေနဲ့အင်္ဂလိပ်စာဘာသာရပ်တွေကွန်ပျူတာဘာသာရပ်တွေနဲ့စစ်ပတ်ဥပဒေဘာသာရပ်တွေတင် जा ပို့ချပေးသွားမှာပဲဖြစ်တင်တန်းကာလစစ်ပညာနဲ့စာပေပညာစုစုပေါင်း68ပတ်နဲ့မင်းတို့ဒီအကြောင်းကနေလေ့ကျင့်တင် जा ပေးသွားမှာပဲဖြစ်ကျတော့ချိန်လာပြီ ဟုတ်ကြိုက်တယ်ပဲညားကြိုက်တာပဲဟင်းလေးကကောင်းလိုက်တာနော်မမသားဆိုရင်တိတ်ကြိုက်တမီမမဆိုရင်ဒီပဲဟင်းကိုရမ်းကြိုက်ပါဒါပေမဲ့ဒီအချိန်မှာဒီတဲ့ကောင်းတဲ့အစားအသောက်တွေအများကြီးစားနေမှာပါလေ မင်းတို့ကောင်တွေထဲမှာရမ်းပိန်နေတဲ့ကောင်တွေဒီရမိုင်မကိုက်တဲ့ကောင်တွေပါတယ်နော်အေးအဲ့ကောင်တွေအကုန်တယောက်ကိုပဲဟင်းနှစ်ခွက်စီတော့ပြီးတော့ငပြောသီးတစ်လုံးပေးထားတယ်အဲ့ငပြောသီးကိုကြိုက်ကြိုက်မကြိုက်ကြိုက်ကုန်အောင်စားပြီးရင်သမင်းမခါထဲမှာသမင်းကြံနေဟင်းကြံနေဘာမှမမြင်ချင်ဘူးနော်ကြမ်းခိုင်ဝင်နေရောက်တော့မှအားမရှိသလိုလိုအားနေသလိုလိုပုံမဖမ်းနဲ့အကုန်ကုန်အောင်စားနားမလား ငါပဲဟင်းနဲ့အများကြီးကြံနေတယ်မင်းတို့အကုန်လုံးကပဲဟင်းတယောက်တစ်ခွက်လာထုတ်ခဲ့ဟာလာပိန်နေနှစ်ခွက်တော့ဟုတ်ကဲ့ကဲကျန်တော့လေလာလားမလာလား
သုံးအောင်မပြောသေးစားလေဘာလုပ်လဲကြိုက်တာရင်မကြိုက်တာရင်မလုံနဲ့စား စားလို့ကောင်းလိုက်တာကွာပို့စားလို့လားတွေ့ဟေးပါကွာငါမှတော့စိုးစိုးစားနဲ့ပို့လာခဲ့ရကျေးဇူးပါချစ်စောလေးရ ဟဲ့အောင်လေခက်တက်လေးစားကြမိသွားလို့ရှိရင်တစ်ဆောင်လုံးအုတ်ခံနေရမယ် ဒီနေ့တောင်မှမူကဘိုးကြီးပတ်ပါကွာအေးဆေးပါဒင်းကြမဟုတ်ကြောက်နေနဲ့ ဒင်းကြလူကြီးရတာချောတာအုတ်ချက်ကကန်းကုန်တယ် ဒေါ်နင်းစီကိုဒင်းကြလို့ခေါ်တာသိရင်တော့အားလုံးသိပြီပဲ အေးပါမင်းတို့အားလုံးချစ်တဲ့ဒင်းရလားမင်းတို့ပြင်မင်းတို့သိရနော်ကဲတော့လက်ထက်ကြရင်ဒီကောင်လေးအားလုံးခောက်ဆွဲကျွေးဖို့ပြင်ထားလိုက်ရထားသားဒီလိုလားစောနာကဖုန်းတန်ကိုတိတ်ချကြားလိုက်ပါမင်းစောက်ပြန် ဟိုစောက်တော့မလုပ်ပါနဲ့ကိုကြီးစောက်ကိုတော့ပေးလို့မရလို့ပါ ဘာလို့ပေးလို့မရလဲ ဟိုစောက်ထဲမှာရီးစားကြောင်းနေရေးထားလို့ပါကိုကြီး မင်းတို့အားလုံးစစ်ဆေးဖို့တောင်းရင်ငါမှရှိတယ်ပြန်ပေးစမ်းအော်မင်းကနီးပြောင်တော့ပြန်ပြီးတော့ပညာပေးနေပြီပေါ့ဟုတ်လားအေးမင်းတို့တက်ဆူကကောင်းနေငါနဲ့တွေ့မှတ် တက်ဆူလုံးတော့မလုပ်ပါနဲ့ကိုကြီးအပြစ်ကကျွန်တော်မှာပဲရှိရပါကျွန်တော်ကိုပဲအပြစ်ပေးပါကိုကြီး ဘာလို့လဲဖုန်းမင်းတက်ဆူလုံးအပြစ်ပေးရဆိုတော့သိရတာနဲ့သွား မင်းကဖုန်းခိုးပြောနေရပေါ့ဟမ်ပေးတယ်ပြီဖုန်းအမေကိုဆိုပါလားအေးနောက်ပြန်ကြရင်ကိုခေါ်နိုင်အောင်မလားကြည့်အောင်မယ်ဟေးအားလုံးနားထောင်ကြ
မင်းတို့ကိုတယောက်ဖုန်းဖိုးသုံးရင်တပတ်စင်လုံးပြစ်ပေးခံရမယ်လို့မင်းတို့ရဲ့တင်းတန်းစောင့်ဝင်ပြီးတဲ့ဟာဘိုးကြီးတို့ပြောထားပြီးသားအေးအခုကတ္တလေးကောင်းမှုနဲ့မင်းတို့တပတ်စင်လုံးတော့အုတ်ခံတော့နောက်ထပ်မင်းတို့အားလုံးငါနဲ့တွေ့မယ်ဖြတ်လားအေးဟုတ်ပြီခွဲပူစမ်းမှာဖုန်းပြောတော့လို့အားနေမှာနဲ့အေးဟုတ်ပြီအားနေဘိုင်းနှမျိုးနဲ့ခွဲအေးပါတည်းငါစိတ်တောက်ချင်လို့ဘာမှလည်းမရှိဘူးဟေးဘာမရှိတာမနေ့ကနေစေးကန်းသွားတာစေးတွေပေးလိုက်တယ်ဆိုစေးရရှိတယ်ဒါပေမဲ့ဆေးအောင်အစားစားပြီးမှစေးတောက်ရမယ်အစားမစားရင်လည်းအစာရင်ဖြစ်မယ်စေးမတောက်ရင်လည်းဖျားမချဘူးလေနေရာရှုပ်ကဲပြောဘာလို့မရမလဲခုချိန်ကန်နေရလဲပိတ်နေဘာမှလည်းစားကြ
ဒါလေးတော့ရှိတယ်ဒါလေးတော့ပြုတ်ပေးပါနော် ပြတ်တယ်ငါလည်းနင်းငူတော့ဘာလို့လာကြည့်မိလဲ လူပါငါကိုရရန်ပို့နေလို့ပါ ကဲကဲငါတော့ပြုတ်ပြီးမယ်နင်းဘယ်သူမှရှောက်မပေါ်နဲ့အာမချောင်းမကြားလား အေးပါကျေးဇူးတင်ပါတယ် ခေါက်ဆွဲပြုံးတယ်လေမှုေးနေပါလားလို့ဝင်လာခုတော့ကွက်တီပါပဲလားစစ်သားဆိုတာစိတ်ထဲမှာဖြစ်ပေါ်လာတဲ့စံနာတွေကိုအတိတ်တရားနဲ့ထိမ့်ချုပ်နိုင်ရတယ်မင်းလို့သာဘိုက်စာတိုင်းအချိန်မတော်စီကံဖောက်အစားခိုးဆိုင်ရှေ့ထဲမှာအစာငတ်ခံပြီးတော့စစ်တိုင်နေတဲ့စစ်သားတွေကိုမလေးစားရကြမှာပေါ့ ရရတဲ့တုံးတွေကဒီကောင်လေးရောချောင်းနေနေရရှိပြီဆရာကြီး အားသေးတယ်ဆရာကျော် ကျွန်တော်ကတခြားနေရာတွေစိတ်ချတယ်ကျွန်တော်စိတ်မချဆရာကြီးအိမ်မယ် အိမ်မှာလည်းသားနေရဆိုရင်တော့အင်အားတော့ရှိတယ်တော့အောင်မောင်းကြောင်းကျော် Vieni, Maru, si